အလုံးမဲ့မင်္ဂလာပါရှင်။ Opera Hunter Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်။ဒီနေ့မှာတော့စာရေးဆရာကိုပိုင်ရေးသားထားတဲ့မော်ဆိုးကြီးနာတန်ဤဂမ်မီယန်ဆန်ဆန်ဖြစ်ရမန်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ခဏဖို့မော်ဆိုးကြီးနာတန်အတွက်အမဲကောင်မပြောလင်နဲ့ဖားကလေးငါးကလေးပဲမရသေးပါဘူး။အချိန်ကလည်းနေလေဆောင်ချေပြီ။ဒီလိုဆိုရင်ခဏဖို့မော်ဆိုးကြီးနာတန်အတွက်လက်ရှိတက်တက်အိမ်ပြန်ရတော့မယ်။ခတ္တာကအိမ်မှာလည်းနာမကျန်းတဲ့ဇနီးတွေရလည်းရှိနေသေးတယ်။ဘလို့လို့ရပါတော်ဆောင်နမင်းကြီးကနာသန့်ကိုမျက်နှာသာမပေးသလိုပါပဲလားဖတ်တီခမည်းစနီးကိုမြို့တက်စေခန်းပြချင်ဒီမေကသူ့အတွက်စေဝါကလည်းမပြည့်စုံတော့ဖတ်တီသွားပြန်အောင်သွားနော်ရွာကျမ်းမိုင်မှုလေးကသူ့ကိုပြောတယ်အေးငါမနဲ့ပြန်တော့သွားမယ်ကွာမော်ဆိုးကြီးနာသန့်တွတ်ထားတာကဂနေ့တော့တက်မယ်အမဲရှာမယ်ရောင်းချရရှိတဲ့ငွေကြီးနဲ့အောက်ကံမြို့ကိုတက်မယ်စနီးတယ်ကိုဆရာဝန်ပြမယ်သူထင်ထားတာကဒီတော့ဒီတောင်သူကျွမ်းပြီးသားကတို့မြောင်ဘက်မှာဆက်တွေပေါ်တယ်သူသိတယ်ဆက်မဟုတ်တောင်တရဝါလေးတကောင်တော့ရလောက်တယ်သူအမဲရှာထွက်လေတိုင်းမရမရှိခဲ့ဘူးဒါကြောင့်သူကတလုံးထိုးတူမီလေးဖြင့်အမဲပြည့်ထွက်ခဲ့တယ်ထုံးစံတိုင်းတောဆောင်တောင်ဆောင်နမင်းကြီးထံမှာဂျိုဂျိုးနရွက်ပိတ်တောင်းခဲ့တယ်သူလုံနေကြမရတာမရှိဘူးအနေလေးတော့ဆက်မဟုတ်တောင်တောချက်လေးတော့ရတယ်တောကြောင်တောချက်ဖြုံးတော့ငွေရလေးဖြင့်အုတ်ကံကိုတက်စနီးတယ်ကိုဆရာဝန်စေခန်းပြပါလေအဆင်ပြေလောက်တယ်ဒီလိုဆိုတော့သူစားထွက်ခဲ့စဉ်ကအမှုမဲ့အမှတ်မဲ့ဒီကနေ့မှဘာဖြစ်တယ်မသိဘူးတားကောင်ကိုပြစ်ခွင့်ရဖို့နေနေသတာတားကောင်ကိုတော့မတွေ့ဘူးအချိန်တစားတစားကုံမမ်းမသိကုံခဲ့တယ်သူဟာလည်းခီးရတော်ပေါက်ခဲ့ပြီမဲ့နေမွန်းလွဲပြီးသည့်တိုင်ဘာတားကောင်မှမတွေ့မပြစ်ခင်ရအောင်ဘလို့ဖြစ်တာပါလဲတောဆောင်နမင်းကြီးသူ့ကိုကြီးစဲနေပြီထင်ပါရဲ့နေဝင်လာပြီဆိုတော့သူပိုပြီးစိုးရင်လာတယ်ပိုကယူးဆိုင်ပြီးတားကောင်ကိုရှာချင်းမိတယ်ကံကောင်းတယ်လို့ဆိုရလိမ့်မလားခြေပေါက်တကောင်ကိုတွေ့လိုက်တယ်လက်လွတ်ခံလို့မဖြစ်ဘူးအချင်းကလေးနှောင်းပြီဆိုတော့ဒီတကောင်ကိုလက်လွတ်လိုက်လို့ရတော့နောက်ထပ်အခွင့်ရလိမ့်မှာမဟုတ်ဘူးထိုအတိကြမိုးဆိုးကြီးနာတန်ကကြပြကတိပင်စိတ်လောစွာနဲ့ချီထိုးလှမ်းချိန်ပြစ်လိုက်တယ်အလိုလေးဖျားလွဲချော်သွားပါလားဘလို့ဖြစ်ရတာပါလဲတုတ်ကူသူမကြည်မနဲ့ဖြစ်မိတယ်လွဲချော်လောက်တဲ့အကွာဝေးမဟုတ်ဘူးဒါပေမဲ့တခုတော့ရှိတယ်ခါတိုင်းလိုစိတ်ရှည်လက်ရှည်ချိန်ရပြစ်လိခြင်းမဟုတ်ဘူးစိုးရိမ်စိမ်းနဲ့စိတ်လောပြစ်လိုက်ချင်းကိုပင်သူနောင်တရမိတယ်။ထို့မှသူဟာစိတ်ပြတ်စွာနဲ့လာလန်းတိုင်းပြန်ခဲ့တယ်။တောဆောင်နမင်းကြီးကကြည်စရာလား။သူကနေ့တားကောင်တကောင်မဖြစ်မနေလိုအပ်နေပြီ။စိတ်ထဲမှာခါရတောင်းမှဆုတောင်းရင်ရှောက်လာခဲ့ရမှာ။မမျော်လင့်မဲသူ့ရဲ့သွားလန်းရှင်မှာဟင်းကောင်ရဲ့အတန်ကိုကြားလိုက်ရတယ်။ဒေါသတကြီးအော်ဟစ်နေပေါ့မင်း။သူ့အတွေ့အကြုံရပြောရရင်ထိုဟင်းကောင်စာလောင်မွသိနေတာကြောင့်ဒေါသထွက်နေပေါ့မင်း။ဒီလိုဆိုရင်မလွယ်ပါလား။ဒေါသတကြီးဖြစ်နေတဲ့ဟင်းကောင်ဟာသူ့အားလေအလွတ်ပေးမဲ့ပုံမပေါ်ဘူး။သူ့မှာပါတဲ့တလုံးထိုးတနက်လေးဖြင့်ဟင်းကောင်ကိုဘလို့လို့အန်တုလို့ဖြစ်ပါမလဲ။ဒုက္ခ။ကြားကောင်အတွက်တော့ဖြစ်သူ့ဒီပင်သားကောင်ဖြစ်ရတော့မယ်။ဖရားကြီး။ဟင်းကောင်ရဲ့ဒေါသတကြီးအော်နေတန်းကတစားတစားသူ့နဲ့နီးလာတယ်လို့ပဲ။သူ့မှာလည်းသွားစရာဒီလန်းတာရှိတယ်။ဒါဆိုရင်တော့ဟင်းကောင်နဲ့သူမလွဲမသွေထိတ်တန့်ရင်ဆိုင်ရတော့မယ်။ဒီခါသူ့အတွက်လွဲမှာမဟုတ်ဘူး။သူဘာလို့ရမလဲ။သူတတင်းကစဉ်းစားမိလိုက်တဲ့အတိုင်းရှိမှရှိတဲ့ပင်ပေါ်တက်ဆောင်နေအစဉ်ပြေးလိမ့်မယ်ဒီလိုဆိုတော့မော်ဆိုးကြီးနာတန်ကထိုးပင်ပေါ်ကိုတွဲဖက်တက်လိုက်တယ်ဖြစ်နိုင်ရင်မြင်းမြင်းတက်နေမှထိုးတွဲဖြစ်ကတုံးကရင်တုတ်ချေတင်ပြီးထိုးပင်ဖျားထိတိုင်းတက်လိုက်တယ်တကယ်တော့အဖျားထိတိုင်းသူ့တက်เสียမလိုပါဘူးဒီလိုအသည့်နဲ့ဖက်တွယ်ပြီးအစဉ်ပြေးလောက်တဲ့ကိုင်းတစ်ခုကိုတက်လိုက်တယ်ဟင်ဖရားကြီးသူ့ရဲ့နမောနမဲနိုင်မှုကြောင့်တနက်ကမြေပြင်ကိုပြုတ်ကျသွားတယ်သူပြန်စင်းရင်လည်းဟင်းကောင်ရောက်လာနေတန်းတိုးလိမ့်မယ်ဒီလိုဆိုရင်တော့သူဟာဟင်းကောင်ကိုဖျက်ခတ်မဲ့သူမှမဟုတ်ပဲကိစ္စမရှိဘူးအချိန်နေကောင်းသားပြန်အောက်ကိုပြန်ဆင်းလေမှကောက်လို့လေဘသူ့အတွက်မှဆုံးရှုံးမှုဖြစ်မှာမဟုတ်ဘူးတနက်မှကြည်တောင်ကျန်နေသေးတယ်ဒီတနက်ကတော့သူ့အတွက်ဘာမှလက်တလုံးအသုံးဝင်မှာမဟုတ်သေးဘူးရှေ့စေတော့ထို့မှသူဟာသူ့ဖက်တွေရတကိုင်းမှာတွေ့ကပ်နေရင်အောက်ကိုငုံကြည့်ဟင်းကောင်ကြားအလာကိုချောင်းမြောင်းကြည့်နေမိခြင်းဖြစ်ပါတယ်ကြားကောင်ကဒီလန်းတိုင်းလာမှသိကြတာ哦သူ့အတွက်နေရအတိတကျဖြစ်ချေလောက်ပြီးသို့တည်တိုင်ဟင်းကောင်ရောက်မလာဘူး။သူစိတ်အေးရချေပြီးအချိန်ခဏစောင့်ရုံဖြင့်ဟင်းကောင်သူ့ကိုကြော်လွှားဖြတ်တန်းသွားတော့မယ်။ထို့မှသူ့ဖက်တွေရတကိုင်းဖျားမှလှုပ်ခတ်သွားလို့သူ့အောက်ကိုကြည့်နေရမှာထိုကိုင်းဖျားကိုလှန့်ခဲ့ကြည့်မိတယ်။ဖရားကြီး။သူနှုံမင်းစွာထိတ်လန့်သွားတယ်။သူ့ဖက်တွေထားရကိုင်းဖျားမှဝင်းကောင်တကောင်ရှိနေပါလား။ထိုဝင်းကောင်ကထိုကိုင်းဖျားရှေ့ပြောင်းအောင်ကိုလှမ်းဆွဲခါယူနေချင်ပါလား။ဒီလိုဆိုတော့မိုးဆိုးကြီးနာတန်ပို့ပြီးထိတ်လန့်သွားတယ်။ကြပြကတိအောက်ပြန်ဆင်းပြန်ရင်လည်းဟင်းကောင်နေတိုးရမယ်။
ဒီတိုင်းနေလေဝင်ကောင်းကပြားရင်ကိုရပြီးပြန်လှည့်လာပါကသူနဲ့ထိတ်တိုက်တိုးတော့မယ်ဒီလိုဆိုတော့သူကန်ဆိုးတာပဲတနက်ကလည်းအောက်ကိုပြုတ်ကြနေပြီသူဘာလုပ်ရမလဲသူကြောက်ကြောက်လန့်လန့်ဖြင့်စဉ်းစားနေရမှာသူခါးကြမှာထိုးထားတဲ့ဓမ္မတူကိုသတိရလိုက်တယ်တောဆောင်နမင်းသူ့ကိုအကြည်စားလွန်လင်ပြီးထင်တယ်သူဘာမှခဲ့လို့ပါလဲမုတ်ဆိုးသားကောင်ဖြစ်ရပြီသူ့လက်တွင်ဓမ္မတူကိုစုပ်ကန်ထားရင်မှသူဘာလုပ်ရမလဲကိုစဉ်းစားလိုက်မိပေမဲ့ဖြစ်နိုင်မဖြစ်နိုင်ကိုတော့သူပြောလို့ရမှာမဟုတ်ဘူးဒါကြောင့်တောဆောင်နမင်းကြီးရဲ့အကြည်စားလျှော့တော့ပါလို့ယူကြောင်စွာနဲ့တန်းတားလိုက်တယ်ပြီးတော့ကြောက်ကြောက်လန့်လန့်နဲ့ပင်သူစိတ်ကူးမိတယ်လို့ကြိုးစားလိုက်ပါတော့တယ်တခြားမဟုတ်ဘူးလက်မှာဓမ္မတူဖြင့်သူ့ဘက်တွေထားရာတကိုင်းကိုခုတ်ဖြတ်နေခြင်းဖြစ်ပါတယ်ဖယားကြီးသူတကိုင်းကြီးကိုခုတ်ဖြတ်နေခြင်းဟာဝင်ကောင်ကိုအချက်ပေးလိုက်တယ်လို့ဖြစ်သွားတယ်ပြားရင်ကိုလှမ်းယူချိန်မွနေတဲ့ဝင်ကောင်းကြီးကသူ့ကိုလှည့်ကြည့်လာတယ်ကြောင်လန့်ဖွယ်အသက်နဲ့ကြီးဖြစ်အော်ဟစ်လိုက်ကနောက်ဖက်သူရှိနေတဲ့နေရာကိုကုတ်တွေလာတယ်သူချွေးပြန်နေပြီတကိုင်းလုံးကလည်းပြတ်တောက်ခြင်းမရှိဘူးဝင်ကောင်းကြီးသူ့ထံရောက်မလာမီတကိုင်းကြီးကပြတ်တောက်နိုင်မှာမလားသူစိုးရိမ်စွာဖြင့်ချွေးပြန်လျက်ခုတ်ဖြတ်နေမိသေးတယ်တောဆောင်နမင်းကြီးအဲ့ဒါလို့မကြည်စားမှန်းနဲ့ပြန်တောက်မှန်ပါတယ်ဒီလိုနှုတ်ကလည်းတီးတိုးရေရွတ်လိုက်ကခုတ်ဖြတ်နေပါတယ်ဖယားကြီးသူကန်ကောင်းသွားပါလားတကိုင်းကြီးတက်တက်ဖြစ်နေပါလင်အချိန်ကြာမြင့်တဲ့တိုင်ခုတ်ဖြတ်နေရမယ်အခုတော့တဝက်လောက်သာခုတ်ဖြတ်မိသေးတယ်ဆိုပေမဲ့ကိုင်းဖျားရှိဝင်းကောင်းကြီးရဲ့အလေးချိန်ကြောင့်တကိုင်းကျိုးကျသွားတယ်တကိုင်းကျိုးနဲ့အတူဝင်းကောင်းကြီးကလည်းအောက်ကိုပြုတ်ကျသွားပါတယ်ထူးဆန်းတော့ဖြစ်ပြက်လို့ပြောရမယ်တိုက်တိုက်ဆိုင်ဆိုင်အောက်ကိုဟင်းကောင်ကလည်းရောက်လာကြောင့်အပင်ပေါ်မှမြေပေါ်ကိုပြုတ်ကျလာတဲ့ဝင်းကောင်းနဲ့ကြားကောင်ထိတ်တိုက်တွေ့ကြတော့တယ်ထင်မှတ်မထားတဲ့ဝင်းကောင်းနဲ့ကြားကောင်တို့ရဲ့တိုက်ပွဲသူတေကိုတေကိုမိုးဆိုးကြီးနာတန်မျက်ဝါးထင်ထင်မြင်လိုက်ရပါတယ်။ဒါကြောင့်မိုးဆိုးကြီးနာတန်တယောက်ဝင်းကောင်ကိုမပြက်ခတ်ရလေပဲရလိုက်တယ်။ဘာလို့လဲဆိုတော့ဟင်းကောင်ဟာဝင်းကောင်ကိုတိုက်ခိုက်တက်ပြတ်စားတောက်ထွက်သွားခြင်းကြောင့်မိုးဆိုးနာတန်အိမ်ပြန်လန်းမျက်နှာပန်းလှခြင်းဖြစ်ပါတယ်။ကံကြမ္မာစမ်းကြယ်ပုံများအံ့ရောလို့ပြောရမယ်။တကယ်တော့တောဆောင်နတ်မင်းကြီးကသူထင်တယ်လို့သူ့ကိုကြည်စားနေခြင်းမဟုတ်ပါဘူး။လေးမြလိုက်နဲ့ကျွန်တော်ဟာဒေါက်တာကျော်မင်းရဲ့ဆေးခန်းမှာမီးလောင်ကုန်းရွာသားမိုးဆိုးကြီးနာတန်နဲ့တွေ့ဆုံကြတော့၎င်းရဲ့ဇနီးတဲ့စေကုသဇယိထူးဆန်းစွာရခဲ့ပုံကိုသိရတာကြောင့်အံ့ဩမိပါတယ်။မိုးဆိုးကြီးနာတန်အတွက်သူ့မိုးဆိုးတက်တက်ခမ်းမင်းဆန်လုံးနဲ့ဖြစ်ရတခုလို့ပြောစရာဖြစ်လာပါတော့တယ်။ဆက်လက်ပြီးတော့စာရေးဆရာကိုပါရေးသားထားတဲ့ခမ်းမင်းဆန်စွာမိလိုက်ငှက်ခါဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။လင်းမြင့်လိုင်ကျွန်တော်နဲ့မီးလောင်ကုန်းရွာသားလမ်းပြမိုးဆိုးကြီးတို့ဟာယနေ့မနက်ပိုင်းမှစပြီးငမိုးရိပ်ချောင်းလက်တက်ပူလုံးချောင်းတွင်အမဲပြဲထွက်ခဲ့ကြတဲ့ဆိုပေမဲ့ညနေဆောင်တိတိုင်အမဲတကောင်မှမတွေ့လို့ယနေ့ဖို့ကျွန်တော်တို့လက်ချီးသက်သက်အပြန်ခီးဆိုသလိုဖြစ်ရတော့မယ်။ဆရာလေးတို့ရေငါတို့ဒီနေ့အမဲမရရင်ဖြစ်ရွာမပြောင်းချေဘူး။ဒီမှာပဲဝါခုတ်တဲတလုံးရှာပြီးညအိတ်တော်မယ်။ဒီလိုပြောလာတဲ့မိုးဆိုးကြီးကိုကျွန်တော်ကြည့်ကပြောလိုက်တယ်။တကယ်ပြောရလားဖားသေး။တကယ်ပေါ့ကွာ။ဘာလဲ။ဆရာလေးတို့မနေနိုင်ဘူးလား။ဘာလို့မနေနိုင်ရမှာလဲဖားသေးရဲ့။ဒါပေမဲ့တခုတော့ရှိတယ်။ကျွန်တော်တို့ကညနေခင်းကိုတောက်နေရရင်ပြီးပြီဆိုပေမဲ့သူ့ကြီးတော့မရဘူးလေအမီးလေးတစ်ခုခုပါမှကောင်းတာပေါ့ဗျာဒါဆိုရင်ဖြစ်ချောင်းထဲမှာငါးတွေရှိနိုင်တာပဲဖားတီတီလားဒီပူလုံးချောင်းထဲစဝင်ကလေးကကျွန်တော်သတိထားကြည့်ပြီပဲငါမပြောနဲ့ဖားလောင်းတွေဖြစ်တဲ့ဖားတစ်ပိုင်းငါးတစ်ပိုင်းတော့မတွေ့ဘူးဖားတီရဲ့ဒီလိုဆိုရင်လည်းအခက်သာပဲအေးလေအမဲမရနိုင်ပေမဲ့ဆရာလေးတို့အမီးအတွက်တော့ဗာလေးညာလေးတော့စားရနိုင်ပါလိမ့်မယ်ကျွန်တော်လည်းအဲ့ဒါလိုမျှော်လင့်ပါတယ်ဖားတီရဲ့ထို့မှကျွန်တော်တို့ကပူလုံချောင်းတိုင်းစံတက်ခဲ့ကြရမှာအထက်ပိုင်းရောက်တဲ့အခါမှာတော့ချောင်းကန်ပြပြလေးတွေ့ရနေချောင်းတွဲမှာကမ်းပေါ်ကိုတက်လိုက်ကြတယ်ကမ်းပေါ်မှာခြုံပုံတွေပင်နဲ့ချိန်အောင်ပင်တို့မြောင်များစွာပေါက်ရောက်လျက်ရှိပါတယ်အောက်ပေါင်းရှုပ်တယ်လို့ဆိုရမယ်ကျွန်တော်တို့ကတားကောင်တွင်တို့ချောင်းမြောင်ခဲ့ကြတယ်ဆိုပေမဲ့ဝါခုတ်တဲဟောင်းတစ်ခုတွေ့တော့နေရာကလည်းရှင်းနေလို့ရခင်နေသွားတဲ့ဝါခုတ်သမားများနေထိုင်စဉ်ကရှင်းလင်းထားခြင်းဖြစ်နိုင်မယ်ထိုဝါခုတ်တဲမှာစခန်းချရန်ဆုံးဖြတ်လိုက်တယ်။ကျွန်တော်တို့ဟာထိုဝါခုတ်တဲရဲ့အခြေအနေကိုအရင်လေ့လာလိုက်တယ်။ဘာမှပြုပြင်စရာမလိုပါဘူး။ထိုမှာထင်းမိပုံအတွက်၃ယောက်သာထင်းကြောက်တွေကိုလိုက်လံစုဆောင်းလိုက်ကြတယ်။ထင်းကြောက်တွေကိုလိုက်လံစုဆောင်းနေရမှာကျွန်တော်တို့တော့ဒီညကိုသူ့ချီးဆိုသလိုဝီစကီနဲ့ရေပဲမျှော့ချလိုက်မယ်ဗျ။ကျွန်တော်ကစိတ်ပြတ်စွာညှိတွားလိုက်တယ်။ဒီတော့ဒီတောင်ကိုစိတ်ပြတ်မိတယ်။ကားကောင်မပြောလို့နဲ့ဘာအကောင်ပလောင်းမှမတွေ့ပါဘူး။ငှက်အော်တမ်းမမကြားရဘူး။ဘလို့ဖြစ်တာပါလဲ။မြေပြင်မှာတောင်လေးတွေ့ရလို့ရှာမိသေးတယ်။တတုံးတကိုင်းချောင်းနဲ့တောင်မိုးတွေ့လေတိုင်းဖိုကလေးများတွေ့လေမလား။မျက်လုံးပြူးပြဲပြီးရှာမိသေးတယ်။တောင်ဆောင်နမင်းကြီးကိုလည်းကြိတ်ပြီးဆူတောင်းမိသေးတယ်။
ตัวใดชี้นี่วะล่ะมาทุเราที่กินนี่เราคู่ตัวกางมือผิวเลยมะที่รูปย้อนหลังเนี่ยแลมพี่มือสูจิโก้จะนอนน้องเลยไปรอแต่อ๋อจีมีเลยพาดีพาเปียวไล่ตาเลยพาเปียวมาเลยอารูเสียลีดูโตเรลลารายแต่ดาวารีอัตตะโกมาแต่พี่เจนนี่สุรามิชิบุฮะอากูรอแต่เจนน่ารังแต่เสียแต่ดาวามาด้วยเนาะรถแดงหาจีไล่มาลาลูพามีอารมณ์พาดีเหรอฮะมาทุเราได้ดูอารูที่กินนี่อยู่มันเนี่ยเปลี่ยนตัวต้องชาจาลีมาละ แล้วพี่มูสูจิกับพากูสู้ลูกชนะมาเลยชนะน้ำเลวพี่รอเลี้ยงเลี้ยงกูเสียใจเลยเลี้ยงเลี้ยงกันเลยเปลี่ยนแปลงของข้าลาเลยเชี่ยงพี่ว่าลาพาร์ตี้ที่รู้กว่าตอนเช้าหนึ่งมิจิกูตั้งใจจะรับบ่ที่กันนี่งารูเบ็ดระวังกางยัดตะกูมาอันเดียมาพี่ว่าเขาคดีแต่สาพี่ว่าเลยที่คดีแต่สาที่ว่ากามันนับเป็นอายุยาวตานี่ใช้ขาด้วยชูจุนยับไปแล้วชาลูไปบ่แต่บ่จะมีตีอะไร แล้วพี่โมโซจิที่เกลือลดแรงงาอุจิโลจะมาละเข้าบ่าวิจันโอเล่คดีแต่สาพิจาราบ่มาเก้ามูลาโกเลยแต่ขาดเลยเล่าจาราบ่จันโอเล่ดูดูไว้พอพี่จันโอรู้หาเทนเจ้าด้วยกูลงน้องน้องสูบียาเน่ว่าเขาเตลีบ่นานในไรปารีแต่ในลงอาสามาซายาลูบลูมามาเพียบไปแม่ลิมิไลในจันโอการในซอยวิสกี้ต้องในจ้าสุรกิสามาชีบไปแม่ฉันก็รู้คำยูมาวิสกี้ต้องไม่สวยเพียบบามละแต่ในลงไปเทเลอาสามาชีเรา ที่เดนี่มาต้องไปนี่จ้าละปอลิมิไลน์กับพี่ลาเรดีมาจันโอกาอะไรลูเวลูจะยังปอถ้าพี่แม่จะเกลือมีอามียาไลน์เพียต้องจ้าละปอเข้าบ่าวิจันโอกาเจ็บสุดตรงไรเดอามียาลูบ่าวิทูมาตีแต่จ้าแต่สาเชงกงลาวิในเวียนสังลูนี่วิที่ลูชินในเซนสักแห่งเตยเชิดเตยเต็มเป็นบ่มาเงินนักกังวลด้วยลายยาลูวันตาตัวเลยอายุเอซากาคู่เงินลังโตสีเลยที่ลูสวยโนอามีรอยชาเลยไหมปังเงาบ่าวเลย ที่ชาที่ไล่มาข้างเงินเพียนี่เลยคณะกวางอาศัยเช่ากันนี่นี่ลูรีบยาทัวร์เงินนักกางก็ได้ไข่นี่จ้าวะล่ะพับเพี้ยลูวะเลยอาซาลูจ้าวะล่ะพอลูเป็นเพี้ยบเสียจันโอหาตัวได้ไข่นี่ราโก้ใส่มาทาอันนี้ตัวตั้งนักกูเก้าไก่ไล่ดอกพอลูเล่นเสียเลยก็ดีแต่สาพี้ยดอกมาละพี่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 ลูเล่นเสียเลยก็ดีแต่สาพี้ยด
ကလေးသက်ဆံမပြတ်စရာဘူးပြီးတော့ဆရာလေးတို့အတွက်လည်းအမီးရပါစေမယ်ပြောလာတဲ့မိုးဆိုးကြီးကိုလှည့်ကြည့်မိတယ်ဘလို့ဖြစ်နိုင်မှာရောငါအာမခံပါတယ်ဆရာလေးရဲ့ခဏလေးပဲတီးခံလိုက်ပါဆရာလေးတို့အတွက်အမီးရကိုရစေရမယ်တကယ်ပြောလားတီးခံလိုက်ပါဆရာလေးရဲ့သွားပါတဲတဲမှာပဲလေးလျောင်းနေလိုက်ပါမိုးဆိုးဆိုတာခတိတ္တစာတီးတက်ပါတယ်တကယ်တော့ကျွန်တော်လဲစိတ်လွတ်သွားခြင်းဖြစ်ပါတယ်အပြောအပြ
so ai jam me ma ai ba ne o amyi le sa whisky le taw pi ma ai ba la sia le ye da ba me jano de chan khen bo hle cha lai de tho ma jano ha ne ne chai chai ai pyo twa de ba law cha cha ai pyo twa le ma te o ko bai ko bai ko bai le mye lai ga no lo ai ya ma tha lai de whisky taw cha da bo amyi ma ma shi da ba lu amyi ma shi ya ma le le mye lai ga pyo le da so tho ngat kaung go pya de da chaung lan pya mo so ji go sei sei ji lai de phat ye ကျွန်တော်တို့ တော့ ဂတိတ္တစာ တေဖို့ ပြောပြီး ဖတ်တရ တော့ ဒီငတ်ကောင်ကို ဂတိတ္တစာ ဖြတ်ပြီး တက်လိုက်ပါလား အဲ့ဒါလို့ ဘာလို့ လောက်ရလဲ လမ်းပြကြီးက ဟပ်ပပ ရေမောလိုက်ပြီး ငါဘာလို့ ဒီငတ်ကို ဂတိ ဖြတ်ပြီး တက်မှာလဲကွာ ငါ အဲ့ဒါလောက် မမိုက်သေးပါဘူး အဲ့ဒါလောက်လေ ဆရာလေးပေါ် မကောင်းနိုင်သေးပါဘူး ဟေး ဓာဖြစ်ကိုလင်းလား ရင်းမြင့်လိုက်က လည်း ခေါင်းကို ခါရင်ပြလာတယ် ဓာဖြစ် ဒီငတ်က ဘလို့ ဆရာလေး မြင်လိုက်တာ နှက်ကောင် မဟုတ်လား ဟုတ်တယ်လေ အခု ဆရာလေး စားရမှာက အဲ့ဒီ ခါငတ်ပဲ ya belu belu tat lai ta le tat sia ma lo baung sia le ye sia le kha ngat twi chang kaung kaung ti tha bo ma paw di lo so yin naw chan win khan ya me kha ngat so da ko chan pyo tat be me kha ngat chang ga ga na na chan ma ti paw di lo sia le ye kha ngat twi ka ama ne mai lai de a kha a thi na kaung song cha yin phye a ti ji tai khai cha le da kaung kaung no ti ya da chi be da chang sia le myin lai ta ma kha ngat a thi na kaung ka a ti ji tu ti ku ti tai khai ni cha da ဒါကြောင့်ဆရာလေးကိုမပြစ်ဖို့တရတာပေါ့ကိုမသက်ဖေးနဲ့ငှက်ကောင်ကိုရနိုင်တာ哦အလိုလေးဗျာအံပွဲပင်ကောင်းသေးတော့တယ်ဒီလိုဆိုတော့ကျွန်တော်ဆူတောင်းပြည့်ခဲ့တယ်လို့ကျွန်တော်တို့ရဲ့ဂတိတ္တစာကလည်းတည်ခဲ့လေပြီပဲဆက်လက်ပြီးတော့စာရင်ဆရာကိုပါရေးသားထားတဲ့ကြားကောင်အိမ်မက်ရင်ထိတ်ဖွယ်အလားဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ညဟာတိတ်ဆိတ်ငင်းတက်လို
lion alma, tintin shinite, lemmyon legal suicide ginide. They say name the tingle so ganga, pure queen dore. Wako the mari a usu impie, digon la bee, hingono, drilling me tenivia. Genoga limian lingo pure like day. Limian langa bama piama piovo. Do what they die the deli boyon pionpian la rao. La lion alma, drilling yare. Tajan genoa nabima ain ide, lampiaji da lugo gi like day. Nene chacha a mo janide. Gully, eighteen eight dolly, geno sonny bame. Ma eighteen de bang go by ye. Go by eighteen eighty. Timmy bo pian limbo dwata, genoa sonno yale me. Ivia, Tamamaho, di la da tane, tinja, another white shark gong lo, jane maye. Hang on, then jump him, mamma doya malaye, penny yarabia. Limian line pure the lobby. Genoa, a maybe ye was a champia go lagge jarro. Shaku sakan yote kama, a chain linny be pita jow. A gente me do yare. Wako de hama ni tang giant season like jabby now. Nya in ya da dread. Tinge out ego light and so zoni say. Kalalan down job or ma. Hang out dango jalo. We wiggle him a doye jarro. Dabby and tinge out me a gowny say. Hang out, messing bong bubunin we do ya jangle. General Rosa can tani a mother we go dealing jarry. Tabby may let tail and machine of be pitching jow. To worry a dream mother the dinny and some pia like jarry. Landia dread like balari so dalu go the deep like day. Yabe Hingong shall line toka. Dilo so the low lambiati soda luka so insane nip yon like day. Genoro dinam ape the dinner in Ijara bobia. A lulem hoba party, eh? The yonder lay apens all lobby Ijara bob. Genoro made the nedry barabi josiam no bow. Dilo geno bion like jarry. Hingong dress so insane Jimmy Rago win kayame. Palulezro genoro second bowen tema. Hingong shinia chow. Tajao, party eighteen ailey. Genoro nea dosa in a sunny bami loop yon like day. Tajang Lembiaji, party da luha, a day ue gile du pitching, Genorugo Kinunuda, Dikigo, like his ginger. Be men runny be pillow, Genorugo Satazo appear, a lily jim chitore. Genoru party caller, mavi tenevia. Ibia. Dilan Dikio do well like Bubu Lucirao. Tapi Genoru do, Jesu tenet nene, Dagongi, Pibiro, Bizara Bobia. Cayenne de Guale Nibim Hola. Do Luni Long Yarabo. Dilo so the low limian line at Genoga, party any rau, jibio pure like day. Toma Genorua, aim a pure rally, pita jow. Lion alma shire, bowinzi and neat tago. Yachi mapia, gentate, genie javari. Betting penny a laga hingangi bola limle at the pia pari. Dilo shinizzi. A lulivia. Agony at then chow. Limian line at Genoa, tail and dory. Biro, party da lucule, lazy like piane. Party, papia darling. To danga party da lutama pite. Ama so mabby oli jim chile me. Party, papi dali. Yelonly galegalene genoru jiga tata in lare. Party da lugo me lade. Na ama magamu nga the yaromitene. Pia. Party balu ama melu bali. Balu di lu biora bali. Party, balu ama melu lebia biobao. Na ama tema jangang tuide. Genoga shimon lai bi. Tamia party ye. Party stay swinny lu piamabo. How do you gua? Jagang or aim at him in his ramagamu. Tapi piobang, bamagang yale. Adalu aim at jagang mean de sura. Dijin de yago the deep beat amequa. Pia ma pianina, eh? Minu yong jin yong yong jinne. Naruro lekane tajang asuina. Ti drama buane party, eh? Party to a generally long one down when you worry. Party so in need de so in pile. Napian diga pianjanapo. A meme pietopia. Nat the yama jalum hobau. Nago miko nite, mime pame, mili poqua drabagua. Mamma shame to baluni amale. Dilu bionare party da lugo jibi. Generoni alonso same gang pieto ayare. Goodbye. General dinago mimian lunzibi. Menaso so pianjanapo. Party imitan same gang piani bomebia. Gamile. Nepian pianjame suino, ashian de yeda mola, eli jama tene. Jagango ubaga putara mala. Nga de ye a baby, nga sauni mequa. Minu ejati, nam ebu eja. General party go same time pimina jow. Tapia gulin. General ki le ban eighteen sail shinia jow, eight lime mebia. Tabi me say tayang party with the nephew demi tabia. The nephew tabia. A ye jang swing, general rugu nubia. Paya mo dolan in net, the nephew pound like jim piabari. To the net and jow. Taye gono bowin jemma shinije. Tailand the jow, be do ma piabari. Be intonation are bagwe than jow, bowin jin she. A jang wing em ya, dagong jing em ya, showing your sanka, bilwa, dwaja, dangu jalai shawari. Gay party, general eome,
那边说说可以多要欧美收入。今天的人啊，包括单张，包文件是 A 站文案名，打稿子案名永远深刻。第一轮大家耽误下来的。给 party， 今天入 A 欧美，那边说说可以多要欧美收入 ，A 站嘛偏毛。第六表为里面来的今天话，得展开包来查来的。party 的要今天被查的那股立马改变，来秒里把股进来的。今天话展开包搞查来单的 A 表多的。特别没见到 A 妹的姑妈开牙的，其实牙肉也讲的。A 妹姑妈那没来呢，见到伢个谁随便 A 妹代表，怕咯？怕的伢个没在 A 妹提干加工片没，而且就见到个跨西台呀。第六说的路见到个 A 妹姑，其实牙肉都不差，表来边没。啊？白路表的是牙里的给哪边？怕的说的路个太太表边的没来的，这个不怕的耶，怕的爸妈们不来了好了。party 阿妹提个家伙，真好跨西他个家，提家伙来家讲撇到一包边，里面人家都无家做什么来的。party 大路个路太冷的家撇个，陈妹妹慢慢表示嘛是阿爸耶。第六没来家 ，party 大路个真好等到我进来的，好把嘞 party 也得去吧。阿拉所以阿们来了撇不如，阿娘个阿妹提嘛家伙对嘞，阿哥是阿里么做家伙我跨西嘞，好得哩。大家我对亚罗马对家你话为瓜，啊 ，party 啊嘞，那没么事，那么么事，把你表你亚罗，不骗你那边，把路么骗你亚马嘞，没弄家讲呢，不得路，明白这一面讲不浪对路嘞，表什么？家讲我明白，爱的路过对家的亚个得对别人瓜，表毛？家讲我跨西你带路明白人，爱的路多不随多个得苦苦呢，总对亚没说的那没别瓜 ，party 耶，没骗你毛，哎。是阿里路没用的呢，阿罗变孬没，嘟嘟变假没嘞。第六呢，真阿罗啊，土石开嘛，脱开假嘞。过来 ，party 表上来看啦，来看那么看啦他 ，party 谁抢大部分好那边，大部分。第六呢，真阿罗讲，假讲是土石开嘛，脱开假罗嘞，可以一旦假假要多。真阿罗好些个，我东多六片片拿假人包，真阿罗表来的。假讲是你阿呢，真阿罗一旦我为个小开这边片包嘞。大家哪年时间来钱吃的 ？Party， 哎，妹妹所以那里，就那路家港西岸的维格家里呗。二零年嘛，哪边杀到边家没收银，人你们上个月后边要多嘛吧，蛮好啦。哎 ，Party 的要谁抢大王撇多嘞 ？Party 呀，家港西岸的呀，说咯，江南边有谁家撇你呀撇？就那个里面两个表来的，里面两个都我第一单，他在里包用表路的撇来的。第六呢，今朝如下，第活动多哩嘛，脱冷气话哩。活动多数罗阿古们也有，假使你哩活动被侬个那个配话比多少开下钱撇巴哩。第六说罗 party 大路个谁个撇的，谁个苏北妹今朝如呢一张眼瓜哩。第六少开咋样？咦，谁嘛端你的 party 大路的呀？可老大咧咧听呢，亏咧咋端哩？他讲今朝个哪个撇端来个 ？party 大路个水土北妹一愣嘛？是哩，我好不讲该来边。呀，大家正弄好嘞 ，party 来找你那个忘记来的，不呀耶 ？party 吃的龙大哦，没表表记，没记的尴尬，哎呀，把呀该开他了吧啦！大家正弄好了，天马学的那真嘞，土没钢筋个土也拆来的，没钢筋得送单位撇了 ，party 个甩出来的，不呀耶？最近的呀哈，那的别罢啦 ，party 的要阿登西罗，别是完么嘞 ？party 个开他也没尴尬，着急没好撇你嘞。第六说了 ，party 阿妹，今朝阿妹家那没变偏的大，阿妹路表阿么啦？带上钱路说压力么啦？么低了吧？今朝低了的苦了些嘞。他说，最近这样下贵到了么三米，三到了么贵米收钱没？十来比罗三一下过把伊打查嘞，路边里拉的古生拉出来十来六等三比高嘛撇把嘞，过把伊，今朝路地毛呢属于么撇钱呀？好歹过嘞。第四看嘛，那也是呗，没事的，虽然没事的哟。会不会原来老百姓也他，今朝路不路了么嘞？十八几秒是看我十多家么啦？第妈为十哪家么啦？嗯，不路了人讲么嘞？十八几秒嘛，过忙说少你了没？别的哪么嘞边？我讲嘞，没那些路太嘛耶，那也是带过去你多少呗？阿拉这边毛铺，今朝路谁看路边嘞？第六路，今朝没那那十多人打工推上去没？今朝路啊，多个芒树呢，对松叶。十八几秒嘛，亲手他家人撇白眉，明天个有的也没有拉进账，起码是看下哪里家境撇白的。
ว่าก็สักแค่เดือนสิลูกตัวที่รอเลยเช่นข้ามาห้องย้อนเรามูมองในมูพิจารณาจ้าลงจากมาเช่นอีหลายย้อนสู่ยินเทมีพูดอะไรเปล่าแต่ยาลงมูสุ่ยนี่จริงจ้าแต่ยาลงไม่ไหนไม่ทันนี่จ้าอย่างเลยมูเล่นข้ามาขนาดนี้เปล่าแค่จ้าอย่างเลยสุ่ยแม่มูเดินหลังจ้ามูมาลงลูกตะกุลงช่วยสุ่ยนี่ลูกไอ้ยามานูหลังชาบยามารีอดอสูเรมูว่าละมูอาเตยามา ในโมเดลเชิงเรามาอันนี้เงี้ยเสียตามเปียมาเลยฉันรู้ตัวซ้ายลู่เอลามยันเองแต่จังเลี้ยงยังไงก็สบายใจมีอันสักแค่สักผู้อีแท้เสียการตัวตั้งนักกู้สวยบีโมเนี่ยเงี้ยปารานเนี่ยสักแค่มาทัวร์ไลน์มีมวยท่าเจ็บยาลู่เลยมาตัวลู่ฉันว่าชีสุท้าวิพีเดทเช่าตัวกูไล่หลังสู้จังท่าไลน์เต้เช่าตัวยิสุบีเม่ใส่เสื้อเลเซ่มีใส่เมสุยเทมิซายาในบีเลยเม่ฉันว่าวารีเอาเข็มบี จังกินเอามาเทมิใส่เลยเด้เดี๋ยวลู่เดียนนี่จังกินเอ็มยันสิลู่ตัวดีเลยชาลายตากางเงียบเพียบปานสิลู่เป็นสุดดังยาเลยทุ่มมามีบ่งเนี่ยมีกินยามาจะเลยมีมหัศบาลละเพียงนายตัวจังพ่อกางมวยห้าวใหญ่เพียงเลยไหมจะน่าสุดดังมาเปียบเอาอาจารย์จะมาลิ้มยันไหลเปียยาวลายคุยตาตาชีตากางปาลายเลยจะน่ารู้กางเงาเนี่ยเปียหมูคนนี้จะชีตากางด้วยลู่เพียแค่เลยแต่เกี่ยวดูเลยเด็กขาเตะไว้เปีย ถ้าพี่แม่กับว่ามีหลังตากองชาเน้นสุดเลยสกายยาจะน่ารู้ใช้ขาดจนมาเพี้ยมในเพี้ยแค่ยาเลยเปียกูเลี้ยงจีเดียจีก็มีเกี่ยนหัวยามันมันเทมุกูเลี้ยงเปียวเลยได้เทมีปองลีเวชีราสุรอัดเรื่องกลิ่นสาวิทเท่าปีรอมีเกี่ยนสายอะไรไหมเข้าไปก็ไปยังถ้าพี่เป็นลูกเจ้ามันเลยโซบีเลี้ยงยังไงก็มูสุลละสานีจีเดียก็เคลมมาตัวยาวไปคุยอุทโธไลไปอัดเรื่องกลิ่นสาวิโกเซจอจะสู้ทูปีรอชูลาเลย ฉันรู้ว่าชีเยอัดเรื่องกลิ่นสาวิโกเข็มบีวิสกี้ทบยาเนี่ยมีสาหร่ายจารีในยาลงลงภาษามันมาสายาโลสาเก่าเก่าเนี่ยสาหร่ายตากะอัดเรื่องกลิ่นสาวิโกเข็มกงตัวเลยสาต่อไปน่าเดบบี้เปลี่ยนแต่โจเข็มน้าในหลายจารีมูเพื่อมาตีลีกาทันลาเปียมารีกูไปเอ๋ปลุกเล่าจามเลยพี่จีเลยที่นี่เตยเหล่าจีอยู่ไม่พี่และเพียงที่มูสายวันนี้อยู่ไม่สวยเพี่ยมูได้ยินเรื่องคู่บีโร่เสนจาราบอ ไอ้ตัวเบลล์ยาร์มาบอกเปล่าหมูหันลงมาเสียตัวเจมิชิบีเม่เพื่อยวนนี่เลยฉันรู้นะในยามาไอ้เปียตัวจ้าเปียมาเลยไอ้ยามาเปียเลยนู่นล่ะหรอมองซาผิวนี่วิกูเลยชิบีน้ามาเลยโอ้ใช่แต่เป่าเป็นเจียแต่แพ้ชิมาเปียบาลูโพเลยอ๋อยาสาด้วยเห็นสายยาวมาบอกกูลองส่วนชิบีเยี่ยมันเตียวแต่จ้าตางกังลาสวยตัวเราบีฉันรู้ตัวเจียนส่งเพียงไรเด้แต่เป่าเป็นน่ะยาวมาฉันรู้อันเต็มตัวยาเลย จีดีก็ไม่ใช่ว่าล่ะอันว่าจะนอนหมอบผู้จีดีสามยาวตีอยู่ตัวยาเลยที่รู้ส่วนยิ่งทุนในยาจะนอนรู้สักแค่ชายานี่ยามาจะนอนรู้อภิญญาชาลูเรศในเลยไหมจะนอนเป่าเวงเจงงงงี้ใส่จีไรไปพายเชี่ยมาชิมเนียวถ้าเป็นยาวตีอยู่จีไรเด้แล้วล่ะสักสักจีว่าล่ะทุ่มยาโกตับไปอยู่ลานตัวหาจีดีอยู่ชูบีมยาโกท่าตัวเชี่ยมยาลามติบ่าวปลุกเป็นเพื่อนเจ้าหน้ามยาวเย่เชิดพักกูป้องยิ่งมาเพียอยู่ไรเด้ปลุกพี่ตาเลยเปล่า ลิมิไลกาจะนอนอยู่ไหนเมียวชีกูเอ็งว่าสวาจีบีเปล่าไรเด้จะนอนหาเพียงแมงกูเปล่าไรเด้เอ็งเลยเมียวเลสซาลูยาราไปเปล่าที่รู้เนี่ยจะนอนหาเมียวชีกูมีเกณฑ์ไรเด้ทุนยาสากูวิสกี้เพียเมียวมีเกณฑ์ในซาลายจ่าเลยซาต้าปีเด็กกาสักแค่เดียวเปลี่ยนแต่จากการน้าในไรจ่าจะมาเลยป่าวเวนจะมาเมาไม่ลาวิเพียบไปแต่รอลงใจใส่นี่เด้ถ้าพี่เมย์สักแค่โมบอดจะเพียวเพียเพียโมจะมีอาจารย์ไร มูกะอดอสูบาละจะนอนหาหมูบ้าจ้าแต่งงูน้าทองยามะไงมีลากะไอเปียวตัวเลยไอเปียวนี่ทัวร์ดันจีจังเล่นนูลาวารีพับพี่ตาเลยพาดันจีเลยลิมิไลพานูลาบีเป้าเวนเชงูจีไลเตอลูลีพยาเอ้อเปย์กังนาอังตุยไลเตเป้าเวนเชงาเล่นในวาระพาจีบาลัยอลูลีพยาลาตาเนียเวจะนอนรู้ไอแม่แม่เนียมยาละนิยอนยาโยมูยานิยามะอะคุรอปลูจังมูเซบีเล่นในยาวาเลยกูเล่กูไป ที่ยากูเดียวคนไล่ปีเป้าเวนเจงูจีไรเด้สู้ๆอ่ะจะไล่เดียดแต่เพียบเพียมาเลยไม่ติดอุบยาที่รู้เนี่ยจะนอนรู้ว่าเล่นเนี่ยเนี่ยมีอากูงี้ใส่จีไรเปียเนี่ยกูไปพาเลยเปียจะนอนคนไล่แต่ละลูกเข้าป่ะจะดูรูดิสักครั้งกูไล่หลังจามยาละอาชัยมาจ่อเพียกาลูดิบาลเลยเพียบไปรูล่าจาราบาลเลยกูไปตัดที่ท้าเปียเล่นเนี่ยไล่กาตัดที่เปียลูกจะนอนตั้งนักกูเก้าไกลไล่เด้ฮะโฮเมโฮเมลูดิสุบยาเล่นเนี่ยไล่เปียลูกจะนอนตุยไล่เด้ ทูรู้ที่สุดปองจียาระกะว่าเขาทำอะไรเพื่อนนายจีมยาเลยฉันรู้ใจกูจันทร์แม่แม่ล้านในจีมชิดเลยฉันนอนในลิมิไลกะย้อน
Najib menjadi jauh lari luda suku. Malang leh suam pih mion ni lay jari. Tengah kuro laga macabu. Mosuri cemaye. Hode. Moyo alu moko ni jari naya siwi. Cenau ka pion lay do anu telu cewi. Moyo alu hola. Hode li. Cenau ru sebaji mion maro mumi yawau. Tilo manti cenau ru moyo cema kiri sajara bo. Mati lo cengkong kan ni mizari. Pega belu pe tuan jam luro. Najib menjadi. Sebaji mion sekarang me. Ludayau tini deh jalo, pia? Piai? Ludayau sebaji mian mah tini deh suwala, pia pia? Kau mangsu jenaruh tu sekarang mah, cinsu tarik mau bala. Di sana tu ha, kau mangsu mian pini mala. Lu piawau, belu tini ale. Belu lu bongsan le. Ayah si si nadan bobo, cihara tetap wenten temai pia. Pia? He? Tapi piawala pia? Jadu balu mau dan sekarang piawau mah rompia. Lu ni bau. Kamiaru duga amep jadi terbela. Hode, jenaruh sebaji mian sekarang mah, mesui dia yang ni cintara tua jamalu, muiwa ni lu nani jara. Tapi kamiaru ni cintai lu pih me, elu tengah rapi pih. Tasyu ini tua jibya, jodoh le mana gua jua yau tua malu poh yara bo. Tulu tau yau gua sekarang mah tua tua re, gua le, jenaruh le lada tama tua jazu pih. Tilo ne lemi lain ne jenaruh gua. Mangsu tu asal yang tercipta milu kiri sakai jari, mosa lu lini bimau bala. Jenaruh ha, nampak ni mana sosok cima, sebaji mian sakai gua xiao xie kai jari. Piai, sakai tebo ma gua mangsu tiao si ni le. Tolu lu piao tu lu ti song ni jenaruh mau bu, gua mangsu tiao biang piang ni jen piao bari, ti song ni jenaruh mau bau. Balu tolu tong yau gua piao ya tawa le. Gua mangsu si jenaruh cima yau tua le lu suya me, cima si tai lai nai ne. Piusu lain lain ni, nak dengar mak ku mangsu tu ya, jangan mama pelan syawari. Belu lagi ku mangsu, kami asli luri yang lada lah. Betul mak yang melabau. Di sekarang ku jenol lungi deh naya laga xiao ni lah. Ku bayi tu lama solo xiao ni ye, moyang yuan ni lo ayi mibi pelan ni lah. No mian me, me apian pelan apa je nong ale. Yang ne bayi laga maba, moyang sebi bo. He, jenol mak pelan kian ti, moyang deh ni lah. Jenol ku mangsu ku ti song ni deh suwala. Aku lo ada lom hoba la. Pasang peluru le. Ku lihat apa tu boleh dia. Jenol nama le nain suapie limian lain ku milai deh. Di lu tong yau ka lusen sedom apa nain mu. Tapi yang ku le. Tangzang nama cika jenol ku tadi lapir apa me. Pia. Jenol ku mangsu ku cemi kete nain bu. Lu yau pansen bi. Nyarin jen sebaji mian ku pulai dani mabo. Tapi lu jenol ti ku cemi me yau ye. Kau mangsu gua cemi sedai nai ma, biusu nai ma mau pula. He, di luar pihon nai na beli. Jenaruh dua jong gaya le pihon ni anna ma, di pihon ka jenaruh dua memi nai ne pihon aku pihon ni panori. Perihal miasin, naya di malay jenaruh ya cene kani, mangsu selang kau miasu aku tensa biu doa ma pihon pari. Aku lumiu api nasa ne dua le cisu miasu itu marin sih.